မင်္ဂလာပါမက်ကနီကယ်စတရန့် channel မှာကြိုဆိုပါရစေ။ဒီဆက်မှုကြောင်းသား channel လေးကအိမ်လုံးဆက်ပစ္စည်းများဆက်မှုပညာရေးနဲ့သက်ဆိုင်တဲ့အကြောင်းအရာဘဝတုဒ္ဒပညာရေးများကိုဝေမျှတင်ဆက်ပေးနေတဲ့ channel လေးဖြစ်ပါတယ်။မိတ်ဆွေကဆက်မှုပညာရေးကိုစိတ်ဝင်စားတဲ့သူလေးလာတင်နေတဲ့ဒီတယောက်ဆိုရင်ဒီဆက်မှုကြောင်းသား channel လေးကို subscribe လုပ်ထားပေးပါ။ဗီဒီယိုအသစ်တင်နိုင်ကြအောင်လည်း notification bell လေးကိုနှိပ်ထားပေးပါလို့ပထမဦးစွာတောင်းဆိုပါရစေ။အခုဒီဗီဒီယိုလေးမှာပြောပြပေးမှာကတော့ Vanilla Clipper အသုံးပြုပုံလေးကိုကျွန်တော်ပြောပြပေးမှာပါ။Vanilla Clipper ဆိုတာကတော့ဆက်မှုလုပ်ငန်းတွေမှာအသုံးပြုရုံသာမကတခြားသောလုပ်ငန်းတွေပဲများမှာလည်းအရာဝတ္ထုပစ္စည်းများကိုတိုင်းတာဖို့အတွက်အသုံးပြုပါတယ်။ Vanilla Clipper ကိုကျွန်တော်တို့ AGDI Second Year Production Technology ဘာသာရပ်မှာသင်ကြားခံရပူပါတယ်။မိတ်ဆွေမတုံ့တက်သေးလို့ပဲဖြစ်ဖြစ်၊မေ့သွားလို့ပဲဖြစ်ဖြစ်ဘယ်လိုအသုံးပြုရမလဲဆိုတာသိချင်ရင်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုဖို့ပြောပြရစေ။ Vanilla Clipper ကို FPS System လက်မအတိုင်းတာနဲ့ SI System Millimeter Centimeter တိုင်းတာဆိုပြီးတော့နှစ်မျိုးအသုံးပြုကြပါတယ်။ဘယ် unit ကိုပဲအသုံးပြုကျွန်တော်တို့ကအခြေခံဖက်တဲ့သဘောတရားကိုနားလည်ရင်နှမျိုးစလုံးအသုံးပြုကြပါလိမ့်မယ်။အဲတော့ဒီဗီဒီယိုလေးမှာကျွန်တော်ကနိုင်ငံတကာမှာအသုံးများလုံးဖြစ်တဲ့ SI system မီလီမီတာစင်တီမီတာကိုအသုံးပြုထားတဲ့ Vanilla Clipper ကိုသုံးပြီးတော့ရှင်းပြပေးတော့ပါမယ်။ဖြစ်တွေ့တိုးတက်လာတာနဲ့အများ Vanilla Clipper တွေမှာလည်း manual မသုံးနဲ့ digital စနစ်နဲ့အလွယ်တကူသုံးပြုလို့ရပါတယ်။သို့တော်လည်းအစင်းမြင့်ဤပညာများကိုဘလောက်ပဲအသုံးပြုပြီးမှန်ကန်စွာအသုံးပြုနိုင်ဖို့အတွက်အခြေခံအကြောင်းအရာများကိုတော့တည်ထားတင်ပါတယ်။ခုမြင်ရတာကတော့ Vanilla Clipper ပဲဖြစ်ပါတယ် Vanilla Clipper ရဲ့အစိပ်ပိုင်းများကတော့အောက်ပါအတိုင်းပဲဖြစ်ပါတယ်ဒါကတော့ Fish Inner Jaw ပါဒါကတော့ Mureven Inner Jaw ပါ Fish ဆိုတာကတော့လှုပ်ရှားလို့မရတာအပြင်ဖြစ်နေတာမဟုတ်လို့ပြည့်လို့ဆိုလိုပါတယ် Mureven ဆိုတာကတော့လှုပ်ရှားလို့ရတယ်ရွှေရှားလို့ရတယ်လို့ဆိုလိုပါတယ် Inner Jaw ဆိုတဲ့အဓိပ္ပာယ်ကတော့သူ့ရဲ့လုံဆောင်ချက်ကိုပြောခြင်းပါရောက်ရုပ်ပစ္စည်းရဲ့အတွင်းဘက်ကိုတိုင်းတာခြင်းသိခြင်းထို Inner Jaw ကိုသုံးပြီးတော့တိုင်းတာပါတယ်အတွင်းဘက်တိုင်းတာဖြစ်လို့ Inner လို့ခေါ်ပါတယ်တိုင်းတာတဲ့အခါ fit inner jaw ကလှုပ်ရှားမှုမရှိပါဘူး blue wave inner jaw ကသာလှုပ်ရှားပါတယ်နောက်တစ်ခုကအရာဝတ္ထုပစ္စည်းတွေရဲ့အပြင်ဘက်ကိုတိုင်းတာခြင်းရောခုမြင်ရတဲ့ outer jaw ကိုအသုံးပြုပြီးတိုင်းတာလို့ရပါတယ်ရွှေရှားနိုင်တဲ့အပိုင်းကို blue wave outer jaw လို့ခေါ်ပါတယ်မရွှေရှားနိုင်တဲ့အပိုင်းကိုတော့ fit outer jaw လို့ခေါ်ပါမယ်ဒါကတော့ loss ကဘာအတွင်းဘက်ပဲဖြစ်ဖြစ်အပြင်ဘက်ပဲဖြစ်ဖြစ်တိုင်းတာပြီးတဲ့အခါတိကျမှန်ကန်စွာအတိုင်းတာသိရဖို့ blue wave jaw တွေမလှုပ်ဖို့ lock ခတ်တဲ့သဘောမျိုးနဲ့စကူကိုတင်းကျပ်ပေးရပါတယ်ဒါကတော့ finger ဟုပါ mureven jaw တွေလွယ်ကူစွာလှုပ်ရှားလို့ရအောင်လက်မလေးနဲ့ထိန်းချုပ်ဖို့တက်ပေးထားတာပါရောက်ခုပစ္စည်းများကိုလိုအပ်သလိုတိုင်းတာနိုင်ဖို့လှုပ်ရှားရလွယ်ကူအောင်တက်ပေးထားတာပါ mureven inner jaw နဲ့ mureven outer jaw တွေရှိတဲ့အပိုင်းကိုတော့ slider လို့ခေါ်ပါတယ် slider ဘောကနံပါတ်တွေကိုတော့ vanilla scale ဒါမှမဟုတ် vanilla scale လို့လည်းခေါ်ကြပါတယ်ဒါကတော့ least count လို့ခေါ်ပါတယ်တနည်းအားဖြင့် vanilla scale တစ်စိပ်ရဲ့တန်ဖိုးကိုကိုးစားပြုပါတယ်ခုမြင်ရတဲ့ vanilla scale ကအစိပ်ပေါင်း20ရှိပါတယ်တစ်စိပ်ရဲ့တန်ဖိုးကတော့ 0.05 ပဲဖြစ်ပါတယ်စုစုပေါင်းအစိပ်20ရှိတော့ 0.05 into 20 equal to 1ရပါတယ်1ဆိုတာက 1 mm ကိုဆိုလိုပါတယ်အခုပြထားတဲ့1 2 3 4 5 6 7 8 9 0တနည်းအားဖြင့်10စတာတွေသည်1 mm 2 mm 3 mm ကိုဆိုလိုခြင်းမဟုတ်ပါဘူးသူတို့တွေသည်main scale နောက်ကရေးရမယ်ဂဏန်းတွေပါတနည်းအားဖြင့်ဒသမနောက်ရေးရမယ်ဂဏန်းတွေပါဒီဂဏန်းတွေဘယ်လိုရတာလဲဆိုရင်တော့အခုမြင်ရတဲ့အတိုင်းပဲဖြစ်ပါတယ်ခုမြင်နေရတာဆိုရင်ကျွန်တော် vanilla scale ကိုအကျယ်ချဲ့ပြီးတော့ဆွဲပြပေးတာပဲဖြစ်ပါတယ် least count တန်ဖိုး 0.05 mm ရှိတဲ့ vanilla scale မှာဆိုရင်တစ်စိပ်တန်ဖိုးဒီ 0.05 ဖြစ်ပါတယ်အော်နှစ်စိပ် 0.05 ကိုနှစ်ခါပေါင်းလိုက်ပါတယ်အဲ့တော့ပေါင်းလိုက်လို့ရှိရင် 0.1 ရပါတယ်အဲ 0.1 ကိုကိန်းကန်းအနေနဲ့ပြန်ရေးတဲ့အခါကျတော့ 0.1 လို့မရေးဘဲနဲ့1လို့ရေးထားခြင်းဖြစ်ပါတယ်အဲ့တော့3ခွက်ဆိုရင် 0.15 4ခွက်ဆိုရင် 0.4 ခွက်ဆိုရင် 0.2 ရပါတယ်အဲ့တော့ 0.2 ကိုတနည်းအားဖြင့် 2 လို့ရေးပြီးတော့ vanilla scale မှာမှတ်သားထားခြင်းပဲဖြစ်ပါတယ်အဲ့လိုမျိုးနဲ့နောက်ဆုံး30ထိရေးထားခြင်းဖြစ်ပါတယ်ခုမှမိတ်ဆွေက vanilla clipper ကိုဆက်သုံးပြီးမှဆိုရင်ဒီကန်းတွေကိုကြည့်ပြီးတော့ vanilla scale ကိုမဖတ်တင်ပါဘူးအစိပ်အရည်အတွက်တွေကိုကြည့်ပြီးတော့ဒါ vanilla scale ကိုဖတ်တင်ပါတယ်ဒါဆိုရင် least count တန်ဖိုး 0.02 mm ရှိတဲ့ vanilla scale တခုမှဆိုရင်အစိပ်တစ်စိပ်ရဲ့တန်ဖိုးက 0.02 mm ပဲရှိပါတယ်အဲ့တော့နှစ်စိပ်ဆိုရင် 0.04 သုံးစိပ်ဆိုရင် 0.06 လေးစိပ်ဆိုရင် 0.08 ငါးစိပ်ဆိုရင် 0.1 ဖြစ်သွားပါမယ်အဲ့တော့ 0.1 ကို vanilla scale မှာတော့1လို့ပဲရေးသားထားပါတယ်နားလည်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ဘော vanilla scale ကိုအခုမှစဖတ်မှန်းသူစတင်အသုံးပြုမှန်းသူတရားဆိုရင်တော့ဒီမှာရှိတဲ့ကိန်းကနန်းတွေကိုကြည့်ပြီးတော့မဖတ်တင်ပါဘူးအဲ့တော့ဘယ်လိုဖတ်ရမလဲဆိုတာကိုကျွန်တော်ဆက်လက်ရှင်းပြပေးပါမယ်ဒါကတော့ main scale လို့ခေါ်ပါတယ်ဒါကတော့ depth raw ပါအရာဝတ္ထုရဲ့အနက်အတိုင်းတာများကို
ိုင်းလာခြင်းအသုံးပြုပါတယ်။အဲ့တော့ဗာနီယာကလစ်ပါရဲ့အစိပ်ပိုင်းများကိုသိရှိသွားပြီလို့မျှော်လင့်ပါတယ်။နောက်ဗာနီယာကလစ်ပါကိုဘယ်လိုဖတ်မလဲဘယ်လိုအသုံးပြုရမလဲဆိုတာကိုဆက်လက်ပြီးတော့ရှင်းပြပေးပါမယ်။ဗာနီယာကလစ်ပါကိုတော့ကျွန်တော်တို့ပုံစံအသုံးမျိုးနဲ့အသုံးပြုနိုင်ပါတယ်။အခုလိုမျိုးရာဝတ္ထုပစ္စည်းရဲ့အပြင်ဘက် measurement ကိုတိုင်းတာတာ၊နောက်အတွင်း measurement ကိုတိုင်းတာတာ၊နောက်ဆုံးတစ်ခုက depth တနည်းအားဖြင့်အနက်ကိုတိုင်းတာတာစသည်ပုံစံအသုံးမျိုးနဲ့တိုင်းတာနိုင်ပါတယ်။ရရှိလာတဲ့အတိုင်းအတာများကိုဘယ်လိုဖတ်ရမလဲဆိုတာကတော့ရရှိလာတဲ့အတိုင်းအတာများကိုဘယ်လိုဖတ်ရမလဲဆိုတာကိုလည်းဆက်လက်ရှင်းပြပေးပါမယ်။ပုံစံအသုံးမျိုးကိုတိုင်းတာပြီးတော့ကျွန်တော်ဖတ်ပြပါမယ်။ပထမဆုံး outside measurement ကိုစတင်တိုင်းပြပါမယ်။ဗာနီယာကလစ်ပါဖတ်ဖို့ဆိုရင်ပထမဦးစွာကျွန်တော်တို့ main scale ကိုဖတ်ရပါမယ်။ main scale ဘယ်လောက်လဲဆိုတာကိုသိကြရင်တော့ vernier scale 0 ရှိရာတန်ဖိုးက main scale တန်ဖိုးပဲဖြစ်ပါတယ်။ 0 နဲ့ဒဏ္ဍာန်းနဲ့ကျနေတဲ့တန်ဖိုးကလည်း main scale တန်ဖိုးပဲဖြစ်ပါတယ်။ 0 နဲ့ဒဏ္ဍာန်းနဲ့ကျနေပြီဆိုရင်တော့ vernier scale ကိုထပ်မံဖတ်စရာမလိုပါဘူး။ 0 နဲ့ဒဏ္ဍာန်းနဲ့မကျသေးဘူးဆိုရင်တော့ vernier scale ကိုထပ်မံဖတ်ဖို့လိုပါတယ်။အခုနရထားပြီးသား main scale တန်ဖိုးနဲ့ vernier scale တန်ဖိုးကိုပေါင်းလို့ရလာတော့ရလက်ပြီးကိုတိုင်းနာမယ့်အရာဝတ္ထုရဲ့အတိုင်းအတာတန်ဖိုးပဲဖြစ်ပါတယ်။အခုဒီမှာတိုင်းလို့ရတာဆိုရင် main scale က vernier scale 0 ရှိကကျင်35 mm ဖြစ်ပါတယ်။ 0 က35 mm ကိုနည်းနည်းကျော်နေတော့ vernier scale ကိုကျွန်တော်တို့ထပ်မံဖတ်ရပါမယ်။တကယ် 0 နဲ့တန်းတန်းကျနေမယ်ဆိုရင်တော့ထပ်မံဖတ်စရာမလိုပါဘူး။ကျနေတဲ့ main scale တန်ဖိုးကိုယူယုံပါပဲ။အခုတော့ကျွန်တော်တို့ vernier scale တန်ဖိုးကိုထပ်မံဖတ်ပါမယ်။အခုက0က main scale ကို35 mm နည်းနည်းကျော်နေတော့ vernier scale ကိုဖတ်ရပါမယ်။ဘယ်လိုဖတ်ရမလဲဆိုတာကတော့ main scale နဲ့ vernier scale တစ်ထပ်တည်းကျနေတဲ့အမှတ်ကိုအရင်ရှာရပါမယ်။အခုကအမှတ်နံပါတ်1မှာတစ်ထပ်တည်းကျနေပါတယ်။အဲ့တော့0ကနေ2အထိဆိုရင်အစိပ်အရေအတွက်အားလုံးပေါင်း10သိန်းရှိပါမယ်။အဲ့တော့တစ်ရက်တန်ဖိုးတနည်းအားဖြင့် vernier clipper ရဲ့ least count က 0.02 ရှိပါတယ်။အဲ့တော့10စိတ်ဆိုတဲ့အတွက်ကြောင့်မလို့10 × 0.02 = 0.2 ရပါတယ်။အဲ့တော့ 0.2 ဆိုတာကတော့ vernier scale ပါ။ main scale နဲ့ vernier scale ကိုပေါင်းပါမယ်။ 35 mm + 0.2 mm = 35.2 mm ရရှိပါတယ်။အဲ့တော့ outside measurement တနည်းအားဖြင့် outside diameter က 35.2 mm ရရှိပါတယ်။အဲ့တော့ vernier clipper ကိုအသုံးပြုမယ်ဆိုရင်ပထမဦးစွာကျွန်တော်တို့ main scale ကိုဖတ်ရပါမယ်။နောက် vernier scale ကိုဖတ်ရပါမယ်။ရရှိလာသောတန်ဖိုးနှစ်ခုကိုပေါင်းပေးရပါမယ်။ဒုတိယကတော့ inside measurement ကိုတိုင်းပြပါမယ်။အခုမြင်ရတဲ့အတိုင်းပထမဆုံးအနေနဲ့ကျွန်တော်တို့ main scale ကိုဖတ်ပါမယ်။ vernier scale 0အမှတ်ကကျရင် 6 mm ကိုကျော်လာပါတယ်။ 7 mm ထိတော့မရောက်ပါဘူး။အဲ့တော့ main scale တန်ဖိုးက 6 mm ပဲဖြစ်ပါတယ်။ကျော်လွန်လာတဲ့ scale ကိုတီးဖို့ဆိုရင် vernier scale ကိုကျွန်တော်ထပ်မံဖတ်ရပါမယ်။ vernier scale ဖတ်ဖို့ဆိုရင်တော့ main scale နဲ့ဒဏ္ဍာန်းနဲ့ဖြစ်တဲ့အမှတ်ကိုကျွန်တော်တို့အရင်ရှာပါမယ်။အခုဒီနေသားမှာဆိုရင်တော့တန်းတန်းနဲ့ကျနေတာကကိုးနောက်မှာရှိတဲ့ဒုတိယမြင်းနဲ့တန်းတန်းနဲ့ကျနေပါတယ်ကိုးအထိဆိုရင်တော့စုစုပေါင်းအစိပ်45စိပ်ကိုးနောက်ဒုတိယမြောက်ဆိုတော့2စိပ်စုစုပေါင်းအလုံးပေါင်း48စိပ်ရှိပါတယ်ဒီ vernier clipper ရဲ့တစိပ်တန်ဖိုးက 0.02 ရှိတယ်ဆိုရင် 47 × 0.2 = 0.94 mm ရရှိပါမယ်အဲ့တော့ရရှိလာတဲ့0.94 mm ကိုကျွန်တော်တို့6 mm နဲ့ပေါင်းပေးလိုက်ရုံပါပဲအဲ့တော့ inside measurement တန်ဖိုးကကျွန်တော်တို့ 6.94 mm ရရှိပါမယ်အခုကျွန်တော်အသုံးပြုခဲ့တဲ့ vernier clipper ကတော့ကျွန်တော်တို့ least count တန်ဖိုး 0.02 mm ရှိတဲ့ vernier clipper ပဲဖြစ်ပါတယ်အဲ့တော့ vernier clipper တွေမှာဆိုရင်ကျွန်တော်တို့ least count တန်ဖိုးနည်းလေ vernier clipper ကပိုပြီးတော့တိကျလေပဲဖြစ်ပါတယ်အဲ့များသောအားဖြင့်တော့ least count တန်ဖိုးက 0.05 mm နဲ့ 0.02 mm vernier clipper များကိုအသုံးပြုကြပါတယ်။အဲ့တော့နောက်ဆုံးပိုင်းကတော့ကျွန်တော်တို့ depth gauge ကိုတိုင်းတာခြင်းမှာသူ့ကိုတော့ကျွန်တော်မတိုင်းတာပြတော့ပါဘူး။မိတ်ဆွေတို့ပါသာဖတ်ကြည့်ပါ။ပြီးရင်ဖတ်လို့ရတဲ့အဖြေကို comment မှာရေးပေးခဲ့ပေးပါ။ကျွန်တော်တို့နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ပါအောင်မယ်။ဒီဆက်မှုကြောင်းသား channel လေးကိုလည်း subscribe လုပ်ရသေးရင် subscribe လုပ်ထားပေးပါလို့ကျွန်တော်ထပ်မံတောင်းဆိုလိုက်ပါတယ်။အားလုံးပဲရှင်မြန်အောင်ကြိုးစားအားထုတ်နိုင်ကြပါစေခင်ဗျာ။